จนสังหารในสัตว์ชาวบ่ที่กาลียาบ่เนาะลูกเปียวลูกยาเล็กกาลีน่ารู้อยู่แล้วไปซะตะละอยู่เลยเนี่ยถ้าว่าจริงทําไปแล้วมันมีเลียนาเพ็ดนี่อะยังก็ต่อเจเนียสลูกเปียวลูกยาบ่เนาะอินเทอร์เน็ตมอลโคซี้กั่วเยนมัดติเปญลูกตองตินซาลูกยาได้ F4O2ตู้พั้นมีแต่เฉยตรงนั้นตองมาอัตตกา25เนจ่อไว้ชื่อดิไอ้นี่กองนี่โก FDI เนี่ยทายเนี่ยก็บลูชาพวยพั้นมีแกเลยสัวอะไรโกทีนี้เปียวๆมาအဲ့တော့ဒီ FRO2 ကဒီ website တစ်ခုပိုင်းတယ်အဲ့ဒီ website ကထုံးစံတိုင်းပေါ့နော်မောင်ခိုဈေးကွက် website ပေါ့ dot web ပေါ့နော်ဒီ dot web နာမည်အားဆိုရင် alpha bay လို့ခေါ်တယ်အရှမ်းကိုအောင်မြင်တာဘယ်တော့အောင်မြင်လဲဆိုရင်ဒီ alpha bay ဒီ website ကိုစပြီးတော့မှ launch လုပ်လိုက်တာက2014 December ပြောမှဆို2014ကုန်ကန်နေပေါ့အဲ့ကလေးကနေတစ်နှစ်အသွင်းမှာဒီ website ကိုဝင်ပြီးတော့ register လုပ်တဲ့လူအသုံးပြုတဲ့လူပေါ့နော်၄ဒိန်းဖြစ်ရှိခဲ့တယ်။အဲ့ဒါအပြင်ကမှတရဝင်ရောင်းဝယ်နေတဲ့ user က4000တောင်ရှိတယ်။အဲ့တော့နေ့စဉ်နေ့တိုင်းကပေါ့နော်ဒီ million နဲ့ချီတဲ့ transaction တွေရှိပြီးတော့မှအဲ့ဒီ pension ဒီ website pension ကကြတော့ data နဲ့ commission တွေစားပြီးတော့မှဒီ FRO2 ပေါ့နော် website pension ကပတ်စံနဲ့အများကြီးဝင်ပြီးတော့ million တိုင်းဖြစ်နေတာပေါ့။အဲ့ခါကျတော့ဒီမကောင်းတဲ့ website ဆိုရင်ဒါရဲရဲတာဝန်ကလိုက်ပြီးတော့ဖမ်းရမယ်ပိတ်တရမယ်ပေါ့နော်ဒါ dot web ကိုတရားမဝင်လုပ်ငန်းတွေကိုတရားဝင်ကြီးလိုင်းပေါ်မှာလုပ်နေတာဆိုတော့လေအဲ့ခါကျတော့တခြားတရားမဝင် website တွေအကုန်လုံးကိုဒီ FDI ကလိုက်ပြီးတော့မှဖမ်းတယ်ဖမ်းပြီးဆိုဖျက်ချတယ်အဲ့လိုမျိုးတခုခုလုပ်တယ်ပေါ့နှီးပညာနဲ့ပြန်တိုက်ခိုက်တယ်ပေါ့နော်ဒါနှီးပညာနဲ့မတရားလုပ်တာဆိုတော့တရားမဝင်လုပ်တာဆိုတော့ဒါပေမဲ့ FRO2 ရဲ့ဒီ Alpha Bay website ကအရန်ကိုခိုင်မာပြီးတော့မှအရန်စနစ်ကြတော့ねအဲ့ဒီအတွက်တို့ဘလုံးမှဖြတ်သိမ်းလို့မရဘူးအဲ့ဒီအတွက်တို့ကဒီပိုင်ရှင်ကိုလိုက်ရှာပြီးတော့မှဖမ်းရမယ်ဆိုတာတို့တိရဲ့ခါကျတော့တို့ကဒီ FRO2 ဆိုတဲ့လူပေါ့နော်ဒီပိုင်ရှင်ဘယ်သူမှန်းလို့မသိဘူးပေါ့နော်အဲ့ဒီ FRO2 လို့ပဲတိရတဲ့လူကိုတို့ရအောင်ရှာမယ်ဆိုပြီး wanted list ထဲမှာထည့်ထားလိုက်တဲ့နှစ်ရှိပြီဘလုံးမှရှာမတော်ရင်အဲ့လိုねတရက်မှာ FDI ကို email တစ်စောင်ရောက်လာတယ်အဲ့ဒီ email က username ကတော့ unknown ပေါ့မတိရ anonymous ပေါ့မတိရအောင်အဲ့ခါကျတော့သူဘယ်လိုရောက်လာလဲဆိုတော့ဒီ FRO2 ရဲ့ Gmail account ကိုသူတို့ပို့ပေးခဲ့တာ FRO2 ရဲ့ Gmail account က alex.91@hotmail.com အရှိမပင်းပလာမတူအဲ့လိုမျိုးပုံစံလေးနဲ့အဲ့လို Gmail လေးဒီ Gmail ကအရင်တော့ငါပေါ့နော်ဒီ website passion ကိုတိုင်းကဘယ်လိုလုပ်တာလဲဆိုတော့သူတို့ website စပြီးတော့ထောင်စပြီးတော့ launch လုပ်တဲ့အချိန်ပေါ့စပြီးတော့မှဒီ website ကိုမိတ်ဆက်တဲ့အချိန်မှာဒီ website ထဲကိုလာပြီးတော့ register လုပ်တရားဝင်ပေါ့နော်အဲ့လို register လုပ်တယ်ဆိုတော့ map လာပြီးတော့အသုံးပြရပေါ့နော်တရားဝင် account တွေပတ်စံ Gmail တွေအဲ့လိုမျိုးတွေဖြည့်ပြီးမှအသုံးပြတဲ့လူတွေအကုန်လုံးကိုသူတို့ကဟိုဘယ်လိုပြောလဲ welcome message ပေါ့နော် congratulation ပေါ့နော်ဒီ application ကိုအသုံးပြတဲ့အတွက်ကျေးဇူးတင်ပါတယ်နေရခုတော့တရားဝင် member ဖြစ်သွားပါပြီဆိုပြီးတော့တရားဝင် message တွေပို့တယ်အဲ့ဒီ message ပို့တဲ့ချိန်မှာပို့တဲ့ Gmail account ကအဲ့ဒီ Gmail account အရင်တော့ကပေါ့နော်အဲ့ဒီဆဆခြင်းတော့ကအဲ့ဒီ account ကတကယ်တမ်းတော့ FRO2 တကယ်သုံးတဲ့ Gmail account စစ်ကြီးဖြစ်နေတာအဲ့ခါကျတော့အဲ့ဒီ Gmail ကနေလိုက်တာဘယ်လိုလိုက်တယ်လဲဆိုတာပြောပြမယ်အဲ့ဒီ Gmail ကိုသူတို့ကြည့်လိုက်တဲ့ချိန်မှာဒီ Gmail နဲ့အသုံးပြုထားတဲ့ online ပေါ်မှာဘာရှိလဲဆိုသူတို့လိုက်ရှာလိုက်တဲ့ချိန်မှာဒီ Gmail နဲ့ကောင်လေးတယောက်က French ပြင်သစ်website တစ်ခုမှာ french website တစ်ခုပေါ့နော်အဲ french website တစ်ခုမှာသူအဲပုံကောင်လေးတယောက်ပုံနေတာအဲ gmail account နဲ့အဲ့ဒါကိုရဲရ online ရဲရ share တွေ့ဝါရခါကျတော့အဲကောင်လေးဒါဓာတ်ပုံလေး share တွေ့မှာအဲဓာတ်ပုံလေးက alex လို့ရေးထားတယ်ဟောသူတို့တိလိုက်ပြီအဲ့တော့ဒီကောင်လေးကလည်း alex gmail ကလည်း alex ဆိုတော့ဒီကောင်လေးက alex ပဲအဲ့တော့ဒီကောင်ပဲဒီကောင်လေးပဲနေမှာပေါ့အဲ့တော့ငါသူတင်ထားတာကသူအသက်18နှစ်ပဲရှိတယ်သူ18နှစ်ပုံလေးအဲ့ခါကျတော့ဒီ91ပေါ့နော် LH.91 ဆိုတာခါဟာအဲ့ဆိုဒီ91ကသူ့ရဲ့မွေးနေ့တက်ကြက်ပဲဖြစ်ရမယ်ဆိုပြီး1998ခုနှစ်မှာမွေးတာဆိုတော့အဲ့တော့ဒီ Alex ဆိုရဲ့ကောင်လေးကဒီတရားမဝင်ဓာတ်ဝက်ကြီးကိုစပြီးတော့ launch တုန်းကသူက23နဲ့အဲ့ခါကျတော့ရဲရကြောင်ကအသက်23နှစ်အရွယ်လူငယ်လေးကငါတို့ FDA တွေခေါင်းကိုက်နေ website ကြီးကြီးထောင်ပြီးတော့မှငါတို့ဒုက္ခတွေပေးနေသူကတော့ millionaire ကြီးဖြစ်တော့ငါတို့ကဘလုံးမှ like ရှာရှာနာနေရှိပြီးရှာမတွေ့ဘူးပေါ့အဲ့ဒါ23နှစ်အရွယ်ကောင်လေးကအဲ့ခါကျတော့အဲ့ကောင်လေးရဲ့မျက်နှာကိုရသွားပြီဆိုတော့သူကအဲ့မျက်နှာနဲ့လိုက်ပြီးတော့မှရှာလိုက်တဲ့အချိန်မှာနာမည်နဲ့မျက်နှာနဲ့ပေါ့အမှသူ့ရဲ့ဓာတ်ပုံတွေကိုကြည့်လိုက်တဲ့အချိန်မှာလည်းသူကမြန်မာဘက်ကသူ့ location ကနေဒါမှာအဲ့တော့သူအလိုလိုက်ရှာနေတဲ့အချိန်မှာသူ့ရဲ့ passport ကိုရှာတွေ့သွားရဲတွေကသူ့ရဲ့ passport တူနာမည်အစစ်မှာရှာတွေ့ပါဒီမျက်နှာနဲ့ location ကြောင့်မို့လို့သူ့ရဲ့ passport ကိုရှာတွေ့ပါ passport ရှာတွေ့သွားအချိန်မှာဒီ passport ကနာမည်အစစ်က Alexander Zell သူ့နာမည် Alexander Zell အခါကျတော့နာမည်အရင်းကိုတည်ပါပြီနာမည်အရင်းကိုတည်ပါပြီဆိုတော့ဒီနာမည်အရင်းနဲ့သူတို့ဒီ internet မှာလိုက်ရှာလိုက်တဲ့အချိန်မှာဒီကောင်လေးရဲ့ PayPal account လေးကြာလာတယ် LinkedIn နဲ့ account လေးကြာလာတယ် LinkedIn ဆိုတာက business လုပ်တဲ့လူတွေအကုန်တည်ရယ် LinkedIn account ဆိုတာ business သမားတွေတောင်တောင်ချိတ်ဆက်တဲ့ဟာပေါ့နော်အဲ LinkedIn account လေးကြာလာတယ်ပြီးဆိုရင်သူ့ရဲ့ Facebook account မှာကြာလာတယ်အခါကျတော့ရဲတွေကအဲ့နာမည်နဲ့အဲ့ယုံနဲ့လိုက်လိုက်တဲ့အချိန်မှာဟာ
ที่กองเนี่ยดิอเล็กซานดราดิเอลิชไปบ่เนาะตัวไปห้องเนี่ยเลยไล่ชะเลยดิเฉยมาไปห้องเนี่ยถึงไหนไทยနိုင်ငံยောက်นะไทยมาตัวอ่ะแม่งมาทางอยู่โลไทยมาอยู่ไทยနိုင်ငံมาไทยมาอยู่ไปตายาเนี่ยไอ้มาหนีไปแล้วมาเนเน่หลอกตายาน่ะตู้แม่งมาในช้อปปิ้งเลยถอดไล่ชอบตั๋วไล่ซ่าไล่ตอกไล่เนี่ยตัวบลาวตองเสียจ่าว่าเลยส่วนยินดีเอลิชก็ตัวอ่ะซะไปมาจะดูโกไรลันช์ลงตาไอ้วันน่ะ2014ตัวจุลัยลามาตัวซะไปก็มาดิแอปพลิเคชั่นดิเว็บไซต์มาโหลดิเว็บไซต์ก็ตัวซะไปแล้วมาหลุดตาป่ะเนาะไอ้โหลเนี่ยตัวลงอ่ะตะเยวนลันช์ลงได้ตาเดือนบาลามาไอ้เราตัวเนเน่ล่ะป่ะเนาะดิ2015 16เนี่ยแล้วไอ้เซ่เนี่ย2019จุลัยลาจ่ามาเยเรก็ตัวชาไปด้วยสิอ่ะไอ้โหลเนี่ยเยเรอ่ะตัวไลฟ์ชาได้แต่ตัวประมาณเนี่ยแหละบาญ่าโซราโกตัวเนี่ยโฟนอ่ะนี่ทรัคลงไล่ตาอะแล้วตัวเนี่ยอินเทอร์เน็ตปัวเยเรไปติมาป่ะเนาะดาโฟนตะลงลูกเดียวเนี่ยโฟนโหအဲ့လို track လုပ်ပြီးတော့မှဘယ်မှာနေလဲဆိုတော့ live ရှာတာ location အဲ့လို live ရှာပြီးတော့မှသူနေတဲ့အိမ်ကိုသိသွားသိသွားတဲ့အခါကျတော့အရေးကြီးတဲ့ချက်ကဒီ LS ဆိုရဲ့လူကသူတို့ဒီကောင်လေးကစပြီးတော့ lunch တော့တော့23ဆိုတော့သူတို့နနစ်ကြပြီးဆိုတော့25နဲ့26ပေါ့ဒီကောင်လေးကပေါ့နော်အဲ့လိုပြောလို့ရတယ်ကယ်လီနာတို့အရွယ်လောက်ပဲဆိုတော့ဒီလောက်အရွယ်လေးနဲ့ဓာတ်ဝယ်ကြီးထောင်ပြီးတော့မှ million ဖြစ်နေတာအရန်ကိုတော်ရဲ့ genius လို့ပြောလို့ရတာပေါ့နော် time mark ကိုယူပြီးတာရတယ်အဲ့လိုနဲ့ရဲတာတူကွာလုံးဝလက်ပူလက်ကြမ်းမိမှဖြစ်မှာကွာအခါကျတော့ तू ကဒီကွန်ပျူတာနဲ့ပဲအလုပ်လုပ်တာအထူးသဖြင့် तू က तू ကိုယ်နဲ့တော့မလုပ်တော့ဘူးဒီ website ကြီးတစ်ခုလုံးက तू မပါဘဲနဲ့ run နေတာ तू ကအထိတ်ကနေပဲနည်းနည်းလေးညွန်ကြားပေးရုံပဲ तू ရဲ့အနောက်မှာ team ကြီးတစ်ခုလုံးနဲ့ तू က run နေတာ तू ကိုကူညီပေးနေတဲ့လုံးဝဒီကောင်လေးတွေရှိရကွာအဲ့လိုမျိုးအခါကျတော့ तू ကဒီ website တော့ तू ဝင်နေတဲ့အချိန်ကိုရဲတွေက तू လက်ပူလက်ကြမ်းဖမ်းရမှာဆိုတော့ထိုင်းရဲတွေကဘယ်လို season လိုက်လဲဆိုတော့ထိုင်းရဲတယောက်ကအဲ့ကောင်လေးရဲ့ age ကိုตั้วပြီးတော့มาก้าเน่ปะเนาะดิไอ้เหี้ยตะคู่โกต่ายมิได้ปုံสารမျိုးပေါ့อัซซิเดนต์မျိုးဖတ်တီးမျိုးဒုံးဆိုဝင်ไตပလိုက်တဲ့တမင်းတစ်ပတ်ပြီးတော့ကျန်တဲ့လူတွေပုံနေကြပါပေါ့အဲ့မှာ LS ကဟာဘာတန်လဲဟာဆိုသူစင်းလာအိမ်ပေါ်ကနေပေါ့နော်သူကွန်ပျူတာရဲ့ဖွင့်လက်စာကြီးကွာ log in ဝင်လက်စာကြီး log in ဝင်ထားဆိုသူရဲ့ website ထဲသူ log in ဝင်ထားอ่ะကွာသူอ่ะ device ကိုအလုပ်လုပ်နေနေမှာပေါ့အဲ့မှာသူအောက်ကိုစင်းလာတဲ့အချိန်ကျမှအတန်ကြားလို့ကြည့်လိုက်တဲ့အချိန်မှာရဲရသူကောက်ဖမ်းပြီးတော့มาကျန်တဲ့ရဲရအိမ်ပေါ်ပြည့်တက်ပြီးတော့มาကွန်ပျူတာကိုတွားကြည့်လိုက်မှာဟုတ်တယ်သူမတူအစစ် LSFRO2 อ่ะ Alexander Z ไอ้นี่กองนี่ตูป่ายนะอ่ะคราวเจอตัวโผ่นว่าจ๋าเลยป่ะเยเรียผ่นว่าพี่แล้วคราวเจอตะเด้มาตัดละฮ่าป่ะนานๆรอบที่อโลชื่อนี่แกได้แอปเจนก็อโลชื่อนี่แกได้ดิกองเล่ป่ะเนาะตูซะไปแล้วดิเว็บไซต์ก็ลันช์ลงตรงอ่ะตัด23เนี่ยไปชื่อดิอะคือสน25 26ไปชื่อดิป่ะอะคือถ่องได้ยောက်ตัวไปผ่นมิเก็บไปป่ะနောက်ဆုံးတော့သူ့အပစ်ကသူ့ရဲ့အမဟာတစ်ခုပဲကွာ။ဘာလဲဆိုတော့သူဒီ Gmail account ကိုသူ့နာမည်အစ်စ်ကြီးနဲ့လုတ်ထားတဲ့ဟာကြီးကိုသူတွားပြီးတော့ဟိုဟာ website မှာတုံးပြီးတော့မှအဲ့ website ကလာတဲ့လူတွေကိုသူတွားပြီးတော့အစပိုင်းမှာပေါ့အစပိုင်းမှာအဲ့အစ်စ်နဲ့ Gmail အစ်စ်နဲ့သူဟိုလိုပြောမလဲ reply နဲ့ပြန်မိရတော့အဲ့လို registration reply နဲ့ပြန်မိရပေါ့နော်အဲ့လိုမျိုး။အဲ့ဒါပြဿနာအစပဲ။ထားလိုက်တော့သူကထောင်ရောက်တဲ့ခါကျတော့တိတ်သွားတာ။ဘာလို့တိတ်သွားလဲဆိုတော့သူ့ကိုသူတက်သိလိုက်တာ။အမထောင်ထဲဝင်သွားပြီးတော့မှအဲ့တော့ငါဒီ2019ပေါ့နော်ဇူလိုင်လ6ရက်နေ့မှာသူ့ကိုဖမ်းလိုက်တာပေါ့ဖမ်းပြီးတဲ့အချိန်မှာသူ့ထောင်ထဲထဲထိုင်မှာထောင်ထဲမှာနေနေနေပေါ့သူကတကုတ်ကိုတပတ်တွင်းမှာပဲရဲထိုင်းရဲတယ်လေအကြောင်းကြားလိုက်တယ်ပေါ့နော်သူကကိုထောင်ထဲမှာပဲအဆုံးစင်သွားပါရဲ့ဆိုပြီးတော့မှသူ့ကိုတချိုးလိုက်ကြရပေါ့အဲ့တော့ဒီနေ့အတွက်ကတော့ဒီ that word king of that word ပေါ့နော်ဟိုပါလေ internet မောင်ခိုးစိတ်ကွက်လောကရဲ့ဘယင်တပါFO2 ဖမ်းမိသွားပြီးတော့မှနောက်ဆုံးပြေးသွားတဲ့အကြောင်းလေးပေါ့နော်ကိုကိုတက်တွေ့သွားကြတယ်။ဟုတ်တငယ်ချင်းတို့လည်းဘယ်လိုထင်လဲဒီကြောင်းကလည်းနားထောင်ကြည့်တဲ့အချိန်မှာတို့တကူတူတက်တွေ့သွားတာဒါမှမဟုတ်ရင်သူကပတ်စံရှည်ရဲ့ခါကျတော့အကောင်ကြီးတကောင်ကောင်နဲ့ပိုင်တဲ့ခါကျတော့သူ့ကိုတိတ်သွားပြီလို့တည်င်းလွင့်ခိုင်းပြီးတော့မှသူကနောက်ကွယ်ကနေတနေရာကိုခိုးရှောင်ပြေးထွက်ပြေးသွားတာဘယ်လိုထင်လဲပေါ့နော်။အဲ့လိုစုံတောင်းညံလေးနဲ့ comment မှာဝင်ပြီးဆွေးနွေးပြခဲ့ကြပါဦးလို့တောက်ဆခြင်းပါရှင်။အာပြီးတော့ဒီကိစ္စမှာဘာတင်ငန်းစားရလဲဆိုတော့တခုခုဆိုရင်ပေါ့နော်မကားမှုဒီစိတ်ကြရမရှိဘောနော်ငွေဆိုတဲ့အရာတခုတည်းကိုကြည့်ပြီးပါအလုပ်လုပ်လိုက်တဲ့အချိန်မှာခဏတာတော့ချမ်းသာရမယ်နော်ခဏတာတော့ချမ်းသာရမယ်ခဏတာတော့အများကြီးစံစားလိုက်ရကိုကိုတော့အကောင်းကြီးအဟုတ်ကြီးဟာအရင်စင်ပြင်းနေပြီဆိုပြီးအဲ့လိုထင်တော့မယ်ပေါ့နော်ဒါပေမဲ့အချိန်ဆိုင်ရင်တော့ကိုလုပ်ခဲ့တဲ့အပြစ်တွေအတွက်လုံးဝပိတ်ဆက်ရမယ်တနေ့ဆိုရောက်လာမယ်အဲ့ခါကျရင်ကိုဖန်တီးထားတဲ့အရာတွေအကုန်လုံးကမစစ်မှန်ခဲ့တဲ့အခါကျတော့အရာအလုံးကိုဆုံးရှုံးရရပေါ့နော်အဲ့တော့နံပါတ်1တင်ငန်းစာအနေနဲ့ခုလိုမျိုးမကောင်းတာတွေကိုလုံးဝမလုပ်ပါနဲ့တကယ်လို့လုပ်ခဲ့တဲ့ဆိုရင်လည်းတစ်ချိန်ချိန်မှာကိုကပြန်နေပိတ်ဆက်မယ်ဆိုတာကိုဒီကိစ္စတင်ငန်းစာပြပါပါတယ်ရှင်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲဒီနေ့ဗီဒီယို file လေးကိုနောက်ထပ်ရကြည့်နေတတ်တယ်ဆိုရင်ကလီနာရဲ့ page လေးကို follow လုပ်ထားနိုင်ပါရဲ့ရှင်ကလီနာမှာ YouTube channel လေးလည်းရှိလို့ YouTube မှာကလီနာ be my friend လို့ရိုက်ရှာပြီးတော့မှလည်းအားပေးနိုင်ပါရဲ့ရှင်နောက်ထပ်ဗီဒီယိုပေါ်မှာပြန်တွေ့ကြမယ်နော်တတ်တာကလီနာ be my friend